နားဆင်နေရတာတော့ Analog Sound တို့ရဲ့ Digital စာမျက်နှာများဆိုရယ် Podcast ဖြစ်ပါတယ်ကျွန်တော်ဖြတ်တန်းခဲ့သမျှတောက်လျှောက်မှာကျွန်တော်ပထမဦးဆုံးကိုယ်ပိုင်ဆောက်လုပ်ဖြစ်တဲ့ Podcast အစီအစဉ်တစ်ခုဖြစ်ပါတယ် Hey Me Later Mistake Peace More Mistake နောက်အဲ့ရနေမှာ2020တော့ကျွန်တော်ရဲ့ပထမဆုံး official album ဖြစ်တဲ့ Heavyweight album ကိုကျွန်တော်ထွက်ခဲ့ပြီးဖြစ်ပါတယ်အခု2026မှာဒုတိယ album ဖြစ်တဲ့ The Greatest The Baddest ဆိုတဲ့သုံးပိုင်းပါဝင်မဲ့ trilogy album တွေကတစ်ခုဖြစ်တဲ့ Range Mode ဆိုတဲ့ album ကိုအရင်ဦးဆုံးမကြခင်ထွက်ရှိလာတော့မှာဖြစ်ပါတယ်အခု podcast ကိုအလုံးစုံစတင်ခင်မှာခုနားဆင်နေသူကိုရိုင်းရောအခုနားဆင်နေသူရဲ့မိသားစုပါနောက်အခုနားဆင်နေသူရဲ့ထိစသမျှနှလုံးသားတိုင်းချမ်းသာပါစေကိုရောစိတ်ရောနေကောင်းပါစေအရာအလုံးဆန္ဒရှိသမျှပြည့်စုံပါစေလို့မေတ္တာရပါစေလို့ကျွန်တော်မေတ္တာပေးပါတယ်အချို့သော episode တွေမှာကျွန်တော်လေးလေးနက်နက်နဲ့ respiratory ပြောရရှိလာနိုင်တယ်ပေါ့ပပပြောရရမျိုးကြီးရှိလာနိုင်တယ်အဲ့တော့စာမျက်နှာမျိုးစုံပေါ့ဗျကျောင်းငယ်တော့ radio FM ကစခွေ CD ခွာလီလိုင်းနေအတမ်းများပေါ့အဲ့တော့ကျွန်တော်တို့နှီးတန်းလေးကိုကျွန်တော်တို့စလိုက်ကြတာပေါ့လူတစ်ယောက်အနေနဲ့ဘယ်မိသားစုကပဲမူဖွာဘယ်နိုင်ငံဘယ်မျိုးဘယ်ရွာဘယ်ရက်ကွက်မှာပဲဘယ်တိုင်းမြို့မှာပဲကြီးပြင်းဖြစ်ခဲ့ပြီးရဲ့ကိစ္စတွေလက်ရှိလုပ်နေတဲ့ကိစ္စတွေအနာဂတ်အတွက်ကိစ္စတွေစဉ်းစားရတွေးတောရတွေပူပန်ရတွေကြာဆုံးသွားတာတွေအောင်မြင်သွားတာတွေရောက်လာတာတွေထွက်ခွာတာတွေဆင်းရဲသွားတာတွေချမ်းသာသွားတာတွေအစရှိသဖြင့်ပေါ့နေ့စဉ်ဖြတ်သန်းနေကြတာဆိုတော့ဘယ်မှာပုံသီးတွက်ထားလို့မရတဲ့လောကဖြစ်စဉ်နေကြရမှာကျွန်တော်တို့ဘာတွေထားခဲ့မယ်ကျွန်တော်တို့ဘယ်ရာတွေရောတည်ဆောင်သွားမယ်ဒါတွေအားလုံးကကျွန်တော်တို့ရဲ့စာမျက်နှာတွေပါပဲဒီ podcast ရဲ့ပထမဦးဆုံးစာမျက်နှာကိုတော့ကျွန်တော်ဘဝမှာပထမဦးဆုံးကြားခဲ့ဘူးသော rap စာသားကျွန်တော်ဘဝမှာပထမဦးဆုံးကြားခဲ့ဘူးတဲ့ hip hop တခြင်း album ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်စတင်နေပါတယ်နေငယ်တော့ sample second အတူလေးပါဝင်မှာဖြစ်ပါတယ်မူရင်းဖန်တီးရဲ့ artist တွေအားလုံးနဲ့သက်ဆိုင်ပါတယ်အားလုံး shout out လုပ်ပါတယ်ကျွန်တော်တို့ရဲ့နောက်ကညီတွေညီမတွေတငယ်ချင်းတွေပေါ်တာတွေရှာကြည့်ပြီးတော့နားထောင်လို့ရအောင်လို့ကျွန်တော်ထည့်ပေးထားဖြစ်ပါတယ်အဲ့တော့လေအဲ့ဒီသချင်းတွေရဲ့ bright တွေကိုမူရင်းဖန်တီးထားတဲ့ artist တွေပြေဝပိုင်ဆိုင်ပါတယ်အဲ့တော့ TVA မှာကြောင်ညာရီလာတဲ့ခေတ်ဆိုရင်အဲ့လိုနားထဲမှာကြားရတာကျွန်တော်နာမည်မျိုးကျော်မြိုင်မှာ9မိုင်မှာနေပါတယ်ကိုမျိုးကျော်ရဲ့ကျွန်တော်နာမည်မျိုးကျော်မြိုင်ဆိုရဲတိုက်တဲ့ song ဖြစ်ပါတယ်အဲ့တော့ကျွန်တော်ပထမဆုံးကြားခဲ့တဲ့ rap စာသားတစ်ခုဖြစ်ပါတယ်ကျွန်တော်ဖိုးဖွားရေးဘက်မှာပမာဘက်ရောကရင်ဘက်ရောဆက်တော့ကျွန်တော်ဖိုးသခွားလို့ပဲခေါ်တာကျွန်တော်ရဲ့အိမ်ကခေါ်တဲ့နာမည်ကအမောဖိုးသခွားပေါ့ကျွန်တော်နာမည်ဖိုးသခွားပါအင်းစိန်မြို့မှာနေပါတယ်ပေါ့ကျွန်တော်အင်းစိန်သားဆိုတော့Insane Dari, what up? Shout out to my hometown. Asana, Asa for life. နောက်တစ်ခုကဒါ1999 2000ခုနှစ်ဝင်ကျမှာထွက်ခဲ့ asset ဖွဲ့ရဲ့စတင်ခြင်းတစ်ခွေလုံးဖြစ်ပါတယ်ကျွန်တော်နားတွေကိုဆွဲခဲ့ရပါအဲ့တော့ကျွန်တော် internet ဝေးရပါ internet ဆိုတော့ကျွန်တော်တို့မှာဘယ်လိုမှမသိပြီးတော့ကျွန်တော်အဲ့ချိန်မှာ clip ဖွာပဲရှိသေးတာဆိုတော့acid nitrate black smoke ဆိုပြီးတော့နာကနေဟင်းစော်ရန်ချမ်းနေစီရတော့ဒီဖွဲထဲမှာပါဝင်မှာပဲကျွန်တော်ရှင်နေကိုရောက်မှမသိပို့ရောက်လာတဲ့စာသားတွေနဲ့ကချင်တစ်ခွေလုံးဖြစ်ပါတယ် Rest in Power acid nitrate လို့အိမ်မက်တွေရှိရဲ့ကျိုးသားမှုတွေရှိရဲ့အဲ့ဒီအရာတွေကအရာထင်လာတယ်လို့ကျွန်တော်အမြဲယုံကြည်ရဲ့ကျွန်တော်ငယ်ငယ်တုန်းကကျွန်တော်နားထောင်ခဲ့ရတယ်ကျွန်တော်လိုက်ပြီးတော့စီးမြောက်ခဲ့ရတဲ့ artist
essay ဖွင့်နဲ့ကျွန်တော်အလုပ်လုပ်ခွင့်ရခဲ့တယ်တချင်းနေကျွန်တော်ဖန်တီးပေးခွင့်ရခဲ့တယ်အတူတူစုံခွင့်ရခဲ့တော့ညာကျွန်တော် music တွေဖန်တီးနိုင်ခွင့်ရခဲ့တယ်ကျွန်တော်အလုပ်တူတူလုပ်ရတာမျိုးတွေသူတို့စီကအချမ်းချမ်းရတာမျိုးတွေဒါမျိုးတွေကျွန်တော်အများကြီးရခဲ့တယ်ချိန်ကာလအပြင်ဆိုရင်2019-20ဝန်းကျင်လောက်ပေါ့ hip hop show တွေမှာအတူတူဖျော်ဖြေခွင့်ရတယ်ကျွန်တော်ဘလောက်ဝမ်းသာရလိုက်လဲကျွန်တော်ပြန်တွေးကြည့်ရအခုပြောရင်းနဲ့ကျွန်တော်ဝမ်းသာရဗျာကျောင်းငယ်တော့နားထောင်ခဲ့ရတဲ့ asset ဖွဲ့နဲ့ကျွန်တော်ဖန်တီးထားတဲ့ release တွေရှိခဲ့တယ်အဲ့ကာလာဆိုရင် project တွေရှိခဲ့တယ် studio session တွေရှိခဲ့တယ်ကျွန်တော်ပေါ်ယုံကြည်ပေးအတွက်လည်းကျွန်တော်တကယ်စိတ်ရင်းနဲ့ကိုယ်အကုန်လုံးကျေးဇူးတင်ပါတယ်အဲ့တော့အခုထိရော hip hop ပွဲဆိုရင်ကျွန်တော်မြဲပါဝင်ဝင်ပေးခဲ့ organizer တွေအားလုံး entertainment တွေအားလုံးတူတူလက်တွဲလုပ်ခဲ့ရလို့အားလုံးကျေးဇူးတင်ပါတယ်ငယ်ငယ်ကတခုခုဆိုလို့ရှိရင်အဲ့လိုရှုံးပေးရကြွကြဲရကျွန်တော်တို့ပေါ့နော်လုံးဝကျွန်တော်မဟုတ်ပါဘူးလူတိုင်းကလွဲချော်နေသမျှကာလပတ်လုံးကတော့ပြန်လည်ပြင်ဆင်ခွင့်ရှိတယ်ကံကောင်းတာဘာတိတ်မပြောကိုလုံးဆရာရှိရအောင်ပဲကိုဆက်လုပ်မှာပဲဥမာငယ်ငယ်ကဘောလုံးကန် free kick ကျင့်နေဗျာကျွန်တော်လူချင်တဲ့ပုံစံနဲ့ကိုမဝင်ဘူးဗျာဆိုရင်ကျွန်တော်နောက်တစ်ခေါက်ရအောင်ထပ်လုပ်ကဲရီတစ်ခုရအောင်ဗျာကျွန်တော်ကြာရှုံးသွားတယ်ဗျာဒီတစ်ခေါက်ထပ်ရှုံးတယ်နောက်တစ်ခေါက်ထပ်ရအောင်လုပ်မယ်ကျွန်တော်ပူကြိုးစားမယ်ကျွန်တော်ဒါပဲတွေးရကျွန်တော်စီကကောင်းတဲ့အရာတွေဆိုရင်တော့ယူထားလိုက်ဗျာမကောင်းတာဆိုရင်ဖယ်ထားလိုက်ကျွန်တော်လည်းအဲ့လိုပဲလုပ်တာဘယ်သူမှအရာတိုင်းပြည့်စုံနေတဲ့သူတွေဆိုတာမရှိပါဘူးကျွန်တော်ဆရာကြားတဲ့သူတွေကြီးပါပဲဆရာကြီးလုံးနေအောင်မဟုတ်ပါဘူးသူ့ဘုံမှာလည်းဆရာကြီးလုံးဆရာချောင်းလည်းပါမရှိပါဘူးโอเคကျွန်တော်စာမျက်နှာပေါ်ဆက်သွားလိုက်အောင်ငယ်ငယ်ကနားထောင်ခဲ့ကြားခဲ့တဲ့ပုံစံနဲ့ကျွန်တော်ကြိုးချောင်းဆင်ကျင်နိုင်တဲ့အရွယ် rap ဆိုတဲ့အရွယ်မှာနားထောင်ခဲ့တဲ့အချိန်မှာဆိုရင်တော့လူငယ်ရဲ့2000ခုနှစ်က hip hop rap fight ဖြစ်ကချာရန်ကုန်မြို့မှာရှိတဲ့လမ်းနေရာအဲ့ချိန်တော့ဘလို့ poetic rap social reflection အပြည့်ကိုအဲ့လို miss လုပ်ထားတဲ့မြန်မာ hip hop အနံ့သက်ကိုစတင်ပြီးတော့ပေးခဲ့ Evan Chalo အားလုံးသိထားပြီးသားအားလုံးလက်ခံပြီးသားရပါပဲ praise လုပ်ပြစီ music ပုံစံအသစ်တစ်ခုကိုလက်ခံဖို့တော်တော်လေးခက်ကြတဲ့အခြေအနေတစ်ခုပေါ့အဲ့တော့ဆိုခေတ်အခြေအနေနဲ့ရောတော်တော်လေး grind ကြရမယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ဒီမှာအဲ့လိုချာ music မျိုးစားတွေကန်ဝင်ဂီတာတွေ rock တွေ pop တွေ stereo တွေ mono တွေအချင်းတွေအများကြီးပဲအဲ့ကြားရမှာအတူရဲ့ပုံစံအနေနဲ့ကျောင်းစီရောက်လာအဲ့ကြောင့်ဒီနေ့ကျောင်း rap ဆိုလို့ရတယ်လို့ကျွန်တော်ထင်တယ်အဲ့အတွက်လည်းလှည့်လေကျေးဇူးတင်ပါတယ်အဲ့လို scenario တစ်ခုကျွန်တော်စဉ်းစားကြည့်ရပါတော့ KV ကျွန်တော်ဒီ hip hop music ကမြန်မာနိုင်ငံကို KV မရောက်လာခဲ့ဘူးဆိုရင်ရောပေါ့ဘလို့ထင်လဲကျွန်တော်တွေးကြည့်ရထပ်တွေးကြည့်အောင်နောက် episode မှာကျွန်တော်ပြန်တွေ့ကြမယ်အားလုံးကျေးဇူးတင်ပါတယ်အခုနားဆင်နေရတာတော့ Analog Sound တို့ရဲ့ digital စာမျက်နှာများဆိုရယ် podcast ဖြစ်ပါတယ်ကျွန်တော်ပို့ထပ်ဖြစ်ပါတယ်